ကျွန်တော်တို့နေမယ့်အလုပ်တို့မပြည့်စုံဒီတကားကျွန်တော်တကြံတချင်းဆုံးမယ်အတကြံကမယ်လူကြီးနော်သူတွေကမှလဲကဲရှင်းတော့ဝိတာကကြောင်းမကြီးကသူ့အလူမှာသူကိုယ်တိုင်ပြောစီတီပြောကြတယ်တဲ့ဒီလေအလူတော်ကြီးမှာအာသန္တနာဒါယကမိခင်ကြီးဖြစ်တဲ့ထော်တင်တင်ဝင်းသူကိုယ်တိုင်မကတော့လည်းပဲသူတွေမြည်တယ်သူမတွေကိုစင်မော်တင်ပေးကမယ်အိမ်မက်စင်တမန်ဆိုတဲ့ချင်းလေးကိုဆိုပေးပါမယ်
la.